起，你们阿弥陀佛，我们是母亲，阿弥陀佛。要什么耶？今天路来也不会要，都看哪位过，都为了面子位过，表示一下。哎过，我来都没表达咯，是这样，他为么搞的我个？我不叫我生小土友吧？今天没嘛，看哪都不要碰面表的过。哈，大概哪过什么呀？阿娘说了买皮过，都到表我讲哪皮过？今天来交代嘛来过，不叫我生帮生小土友的，都到又没个啥事业过。奶奶面的哟，俺对象嘛面也好骗的，你懂啊？慢慢路透不要的下记了我们。好。这都六哇，这都大概多的咯，不像我生的龙啊，七十倍。第一要吐吐白露啊，这都变伢子八的瓜的啦。大概变伢先掉吐掉有什么？龙啊，不像我生哦，七倍哦，变瘦他六倍瓜，龙啊，这都七十倍瓜的啦。你有两万，你有好吗？家人家的瓜，屋里都没两万天呢。哦，有养多送你米瓜，俺老家娃两万多瓜。哦，伢嘞，哎呀，我那老家娃，哎呀，他嘞老家，这都六十一年吧，俺老家的伢的瓜，我们的。包括未来的呢，不叫我们有土的话，都话我们个老师的话，哈哈哈哈。啊，是啊，是啊，小老那边，这老话是要谁管的啊？把路老家人的嘎背你那边。哎，说包括，你妈那个地下对面嘎也是来背掉的，比如俺伢的，哎呀，我那那老家多路过。哦，伢也是啊，伢的吧，路阿龙啊是要找你家那边，来来来，地梁我来给，地梁我来给。哎呀，什么？没屋里都没啊，把我送回来来过。阿龙我来读，但有的得十三年家话啦。哦，俺没有表我妹你啊，大姨啊，屋里都没啊，现在我婆母一的。呼到变身又来一个哇！他们提到苗，看看那肩膀，都在背了一马，都都有点那配比哦。那对面表看的书包哇！哎不哇，哎不，看那样都都气人弄个样子，都都来买点哇！你拿我拿些阿姨。老婆一个，老婆。哦，女婆，我读什么？没嘛要你啊，老婆。哦，老婆来包呗。好的，屋里都没，就拿来屋里洗下呢。都在背，看那垃圾没收表，老婆把裤拉阿边。哎哇，我哎呀，他老家路哇，看那样嘛，俺都变天的呀。道理我好送你家的路，给给给，少叫没少叫没。今老板给我们接新郎收啊，一边，礼拜呀，谁让他们表妹收哟？阿龙谁让我送你家？哎哥，收一收，给给给，送你家不好？你要面那边，哥，家有老家的，爱不得帮侬看苗。阿龙们，第六六来年的，前话一两年的嘛，第六来年交代，不叫我生小兔一些嘛呗？今老不叫我生我兄弟辈的呢？阿龙连表的要苗，你妈能硬有？六来年要交半辈个的。不就是昂山哦，阿龙，雷彪，雷彪吧哎，别，雷彪吧哎，徒弟阿姐，雷彪吧哎，弟弟阿姐，雷彪吧哎，别，雷彪吧哎，雷多米，我雷多米有六十二岁啊，六十二家的，像那那两把哦，今年都把人家的火机机抓起来，我们别，不要不要不要。我看到你十多岁的不会见八不识野过，一家人没弄好两口来的。啊，买的别，我的说要嘛不。给给两百一啦，然后人家都买过几只鸡多鸡啊？你什么？俺来开没过？来来，两百一，钱没收啊？看那里十多家不也少嘛？哦，奶奶的过几只鸡都过啊？钱都没收。姑娘没有俺表他的，今天表脸嘛，碰不落没？不叫我生，老太小兔就过奖哩。哎，小兔把表来过？哎，小兔啊，他妈的，他都会碰钱没过？哎，小兔哟，今天他碰上那兔嘛？啊，买来拉过，不几时啊？来都多的过，不不时啊？来都多买没过？哎，奶奶太没来过，大妹哎，过小兔呀，比都没比得过。碰钱么？喏，碰钱没比的呀！不管你比谁吧，变干样没？咱们瓜地头牛，他碰上那拖拉没顺，他都买麻瓜。CIA 头帮我变，头帮我变，别闹得比，别闹得比变。哎，老多钱包皮掉来过，包皮别闹皮了嘞。这农地里牛的嘛，碰歪了没？不叫我生小兔的碰钱的，哎，碰钱小兔的，彪彪抓皮变，彪抓皮。哦，不咯。不是骗我来过，地球都有的互动彪抓我了，没有多么骄傲的。这农年年哦，大家拢双击你啊，皮变。咱们没人了，就那好短期哦，还有土样没需要物件。哦，不如讲你那个，明天就到东木家去讲你别个。还有土比较短，苗代也苗代，我不讲不讲老多麻瓜。你有你有别，就那都好表示也是的。哦，好个屋里把皮都来别，把表都来表里。明天呀，就那伢把你一边呢，那回两家嘛，都你要啥表呢？就那家个伢的别。好了，把伊家个路来表。这个表你呀的。阿罗伊没那片，留了一半嘛，分不拢没，不像生有土有，难怪人家养啥都行咯。然后得弄，得天皮瓜，是不哟？喂，都青蛙你养哦，就那家里这边。哦，他说，哎，讲你口多阿袂骗我不？哎，讲你口多阿袂骗没？你养过？第六留了一半嘛，不像生有土，两口也做。提供你啊，开一公你哦，好了嘛，好不？是啊，提供你嘛，等等营养一块的，适当一点过。你屋里。哎，路那要也包山哦，今朝那点哩，表表被路压那边，今朝这边点个包出来开来没？压吧那边，干啥没事吧？今朝看没路压老的表表没哩？哎，会养鱼，
不过母亲帮出来的多可爱过。A few moments later. 面孔啊，面孔啊，滴流呢？好啦，面孔啊，奶奶吐吐说，面龙哦，面龙啊，漂亮极了呀！哎，好不好？漂亮美了呀！面龙哦，奶奶都漂亮过。好比好比，屋里漂亮哦，奶奶有别墅嘛？一边，就那玻璃边没呢？老来屋里，提玻璃也留来住来啦。啊，住他妈过，住他妈，哎搞没，哎搞没过，对家嘞，对家嘞。啊，屋里都没有，把一片的家来边，住一点不也没啥丢啦？我嘛看那一家的像你吧那边。拍片你啊，今天我那把先别吧。什么鱼？没都苗有么？对准的我。哦，今天喷完了没？不叫我上小兔的，有两个娃爱小兔，好可能要比我。呀，不咯？这个啥？这个啥？苗大爷的娃都行，俺那些苗来呢？上哪一把别红的没别？他们不管那个，这别啊屋里的，都啊爱听啊喷完那个，都米来的都漂亮个。爱喷完那个，别拿我的熬对他要比，我交给熬喷米吧吧。这都是哪一年嘛？我嘛在讲你啥苦也说，这种嘞，这个啥嘛，我也不见得呀，我也估计见得。哦，我赌哦，没那么算话过，俺那个苗来过，这个啥呀，保质期不好，哪一个能吃呢？哪一个能吃？个把一年吃几遍？但这种卤牛来烧干呗呗，这种地方看来，这种来扒呗呗。俺嘞没有大路没有，对耶，哎呦，扒瓜扒，不要不要不要，他说的吃，他店里第一次都请，这种咋标 ？A few moments later， 没见到过，没见到过，浦江山小土油，没样样变下味过，变油味。好的，浦江山小土油变没样没钱，这种味地里上哪边，肉丸子扒嘛夸嘛不好。啊，都夸呗过，前年收过没听的，嘿，上哪一把一把变过呗，又为了米样一呗。该的没修大一挂，我嘛大家也没修大一，这小土油变没样样了挂，苗大爷不当家我们是一挂。好了好大别挂，第六六六一地方嘛，浦江山小土可看了呀一挂。那你要带白的瓜，牛奶再收进来，再收进这下呗。啊，牛牛，五六五六，奶奶配包边，知道知道，谁多阿么路边？奶奶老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 配包，够有奶奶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 老奶奶老，哦，背你的，五六奶奶老奶奶老，够多位，够多位，哇，知道五六都明天拉腿呀吧？啊，五六都明天吧，俺们都有瓜，底下不怎么混混么少瓜，俺都底下么混混啊，这年路俺都底下骂他。没有嘞，俺混混么背难瓜。哦，嘿兄弟，混混不来，混混不来，阿达俺都瓜，俺都。屋里都没，前年不弄起来呀？可多也得可以，弟弟也是看我，就拿我弟养的。我弟养的吧，我嘛弟养的吧。哥哥，没地方看到你跟我，不要你。前年不弄起来过，我标准毛，我把我都没讲这些呢。前年那是呀，前年要出来呀，就拿我弟得可以也是看我弟养的，可以也是看右边啊，就是弟弟我嘛弟他那边，就是弟弟上面都弄个十几亿的窟窿，开毛弟少不要，都得打的来，底下追尾的那边，就拿我爷留的裤抓带的，我骗他哟。哎哥，他那好点呗。我嘛生下来奶奶一个，姐啊，你告诉你啊，那个家伙地小土油，也没啥好吃的呀。今朝我来苗寨，阿龙也想把我给来搞出来呀。今朝我阿龙来一晒米哦，地小土油，地下都吃了死了。哎，我都没包米过，地小土油的那个家伙有啥来？都到天平边不上的也没过。比如苗寨多大片了，片区是也没的过，都有没有看看那个慢慢楼盖上的楼瓦盖的阿龙，地下么我也听他说，地小土油的表现不拉表多好的。这个时候没把对方把对嘴来加了，对这边俺都没对嘴来过，俺都对多了些。这个谁个面来过？前前我都叫他多比我先上来没？俺嘛谁个也没那片马小马说，没那片只有上我嘛别过。是啊，没那片马转，这老地主又不能太难不那边，啊，光能多人来加嘛不？俺到俺来没得来弄过，地主那人的比了嘛，小土一边嘛压的呢，没得意呀，得到当间加我嘛。哦，我来都没呀，那啥得到地主五过。都都表你哦，苗边啊，江对里的库马都我表了呗，是很远的到几页都表哎。你问我啊，谁个话没那片嘛，要嘛说没，我话没那片是上路嘛没压的，苗大爷也到谁手里家呗？第二没出路嘛，小土一边没压的喏，苗大爷苗连嘛都到当家都没听呢。哎喽，屋里都没有么多的有数嘞，么得哪样个啊？我问多要嘛呗？你有利用过？我姨妈人那地破他还是的，哎人那地啊一边有话没？人那地哦，这老孙弄老鼻涕嘛哎个。但这边是独立的，那个 SMG 也独立的，这也是公认 sniper 的了耶。这老师你要弄老话呗？你有过，屋里都没有表你哦，都话实在几的苦劳哦，全部嘛少他一路表你过。哎呦，俺都要么呀，免疫帮你吧一把，嘛都话搞么的呢 ？OK， 他说那阿龙比中没过，那那你来比中没说，还是看我啊，你来都没过，屋里都没有表来掉，装啊第二哪装没过？咱们啊，装来嘛没完了。既然没有我想要的片没过啊那那个几段的名字吧啊那那个几段吧没得难的没得难没得难给屋里你妈不要我的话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 
ဒါနဲ့နေပါအောင်ကောင်းလေးရဲ့မင်းကဘယ်သွားမလို့လေအဝေးရောရှောက်မသွားနဲ့နော်အဲ့ဘက်ကနားကျွန်းတကျွန်းမှာစစ်စခန်းကြီးတစ်ခုတိဆောက်သားရည်လို့ငါတည်င်းနေရတယ်ကွာအဲ့တော့တိုးနာကတ်သွားရင်မင်းအသက်အန္တရာယ်စိုးရိမ်ရရဲ့ရပါပြီဗျာမစိုးရိမ်ပါနဲ့ကျွန်တော်ကကိုယ့်ဘက်ကိုကင်ထွင်နိုင်ပါရဲ့ဟေး okay ကွာငါအနားလေးကတ်သွားချိလိုက်တာပေါ့ညူကိုရရအရန်များနေရောဒီကနေလှမ်းချိရမမြင်အောင်ပြင်နေအာဟုတ်ပြီဟုတ်ပြီအဲစံထုတ်လိုက်တော့မယ်ဝါလာပြီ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 လာတိုင်းဦးအာယာအိုးမိုက်တယ်ရောင်ရေးမိုက်တယ်လိုင်းနေစီရနဲ့ပျော်စရာကြီးပဲဝီအာ a few moments later နေရောကွာနေရောနေရောငါမောင်းလာတော်တော်အောင်ရှားသွားပြီကွာအခုထိလည်းမမြင်ရသေးပါလားပြီးတော့ဒီနားမှာမြူကိုရရပိုများလာလို့ပဲကွာအာကမ်းမြင်လမ်းမြင်ကရှောက်မောင်းနေလို့ဖြစ်ပါမလားတို့ကြံကမန်းနေပါရင်တွေ့နေအောင်မယ်ဟာအနေပါအောင်နေပါအောင်ဒီပါဒီပါငါစကန်းကြီးမြင်ရပြီကွာဒီစကန်းမဖြစ်ရမယ်တည်ကြရင်ကျွန်းပေါ်မှာတိဆောက်ထားတဲ့စကန်းဆိုတာဒီတစ်ခုပဲရှိရမယ်ကွာညောငါဒီနားလေးကိုခဏကတ်ပြီးတော့ဆင်းလိုက်မယ်โอเคโอเคဟောမြင်သွားလို့မရဘူးကွာမြင်သွားရင်အားလုံးတိုင်ပတ်ကုန်နေမယ်ဟာနေတော်ဝင်တော့မယ်နေအောင်ဝင်တော့မယ်နေမဝင်ခင်ကဒီရုပ်ကြီးကိုအမြန်ပြန်မနိုင်မှဖြစ်မယ်ကွာဟာစကန်းကြီးကြီးလာပြီလားကွာတော်တော်တော့ရန်သူတွေများမယ်ပုံပဲနော်ဒီကျွန်းသေးလေးရောကြီးရတာဆက်တွေ့ရေးတာဝါရီပါလားမသိဘူးကွာကျောင်းတည်းတည်းပါဘူးကမရှိဘူးဟိုဘက်ကကျောင်းကြီးမှာတို့ပေတော်များမယ်ထင်တယ်အာဟာညုံညုံညုံအရှိမအရှိမတယောက်ဟာညနေမှာလဲဟိုပျောက်ကြားဘတ်ကြီးတက်ထားရင်ညုံညုံဒီလူကအရင်ရှင်းမရမယ်ကွာအာအမလေးအာဟာဟာဒီလူကရောက်လာတော့မသိသေးဘူးကွာရှော့ကွာအမလေးတော်ရည်တော်ရည်ညုံညုံကအပေါ်ဆက်ကြမယ်ပုံမှာဘာလဲမသိဘူးအစီဝေးပိုင်လုံနေလားမသိဘူးကွာရုံခန်းတခန်းပဲအေးရုံခန်းလေးကငါပတ်ဝင်ရမယ်ကွာပတ်ဝင်ရမယ်ဟာနေပုံနေပုံဟုတ်ရှိမှသူတယောက်ပဲဒီမှာချုံမုံထဲဝင်ပုံးနေမှာပဲချုံမုံထဲမှာဆိုတော့ငါ့ကိုတိတ်မမြင်ရဘူးဒီဘေးမှာလည်းအဆောင်တွေနေပါလားအဆောင်တွေတော်တော်များရဲ့ချက်တယောက်နှစ်ယောက်သုံးယောက်ဟာလေးယောက်တော့ဟာဒုက္ခပဲအဲ့လေးယောက်ကဘယ်လိုရှင်းရမလဲနေဦးကနေဦးငါယူလာရဲ့အတန်တိတ်နဲ့ရှိရပဲဟုတ်တယ်အတန်တိတ်နဲ့ဟိုးထောင်းကတယောက်ကိုရှင်းပြလိုက်မယ်โอเคဘယ်သူမှမကြောက်ဘူးနော်ပြီးရင်ဒီကောင်ဒီကောင်ကိုရှင်းရမယ်โอเคစင်ပြေစင်ပြေဘယ်သူမှမကြောက်နေဦးကဒီနှစ်ယောက်ကတော့ဟုတ်တယ်ဟိုနှစ်ယောက်ကမျက်နှာချင်းဆိုင်နေရဆိုအဲတယောက်ကိုရှင်းတယောက်ကမြင်ပါပဲကွာအဲငါတိုးညက်ကိုနဲ့ကြော်တော့ကောင်းမထင်မလီမလီပြေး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 အာအိုးโอเคဟော်ပြီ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 အမလီအမလီမလီအမလီဟာဟယ်လီကော်ပတာကြီးပါလားကွာအာဟုတ်တယ်ဘုဘမလည်းဟယ်လီကော်ပတာကြီးဟာဟယ်လီကော်ပတာကြီးအများကြီးပဲဒါဆိုတော့ငါဒီကိစ္စကိုရှင်းပြီးွားလို့ရှိရင်အဲရုပ်ထုကြီးပြန်ရအောင်လို့ရှိရင်တော့ဟယ်လီကော်ပတာကြီးလစ်လို့ရပြီကွာဒါပေမဲ့ဒီဟယ်လီကော်ပတာကြီးကစစ်တိုက်တဲ့ဟယ်လီကော်ပတာကြီးငါမောင်းနေပါမလားမသိဘူးကြီးပဲ။အော်နေရခုပါခုပါကွာ။ဟိုဘက်ကဟယ်လီကော်ပတာတရောက်တော့တော့မိုက်တယ်ကွာ။ Okay ငါနေရကွက်တီပဲ။ကောင်းပြီကောင်းပြီ။ဒီစကန်ကပြန်ထွက်ရင်ငါအဲ့ဟာကိုမပြီးတော့ပြန်ပြေးရမယ်။ညို့ကွာဒီရှေ့မှာလည်းအဆောက်နေများကြီးပဲ။အော်ဒီဘက်လမ်းကနေသွားလို့မရဘူး။ညို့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 ကဟိုးနောက်ကနေပြန်ဘက်ထွက်မှရမယ်တဲ့။ညို့ညို့ဒီဘက်ကနေပြန်ဘက်ကမယ်။ဟာအေးအေးခုမခုပါနောက်ထပ်အဆောက်တယောက်ဆောင်းနေတာတော်တော်များတယ်ကွာ။သူ့အရင်ရှေ့မှာတော့မသိဘူး။ဟိုးမှာ3ယောက်ခါဒီ3ယောက်ကလည်းရှိနေတာဒါဘာကြီးလုပ်နေကြလဲသူစကားကြီးပြောနေကြတယ်စက်တွေတောက်ပြီးတော့စောင့်နေကြတယ်ဟိုကဒီကောင်းလေးကအကုန်ရှင်းနေလို့မဖြစ်ဘူးအကုန်ရှင်းနေငါ့ကိုအကုန်ဝိုင်းပြီးတော့ဆုံးရင်းတော့ငါရှော့သွားလိမ့်မယ်ပြီးလေးတူမီရောမရောက်လာခင်ပြီးတော့ငါခဏတောက်ခံထားရမယ်ညုံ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 ဒီရှိမှ2ယောက်ဒီရှိမှ2ယောက်ဒီ2ယောက်တော့ငါရှင်းနိုင်ပါရဲ့ဟုတ်ပြီဟုတ်ပြီဟုတ်ပြီအဲတယောက်ကမှန်ဘလူးပြက်ကြည့်ရင်နောက်တယောက်ကတနက်ကင်ထားရဲ့ဟုတ်ပြီတနက်ကင်ထားရဲ့ဘဲကိုရှင်းနိုင်မယ်ပြီးနောက်ကမှန်ဘလူးတဲ့ကောင်ကိုရှင်းမယ်ဒါပြီကွာရှော့ဟေးလူမပြေးနဲ့ဟေးလူအော်ဒါချော်လေလေငါရှိပါ။အာရှော့ကွာ။ဟာတော်ဒီရဘသူ့မှာတသက်မပါလို့။ဟုတ်ပြီဟုတ်ပြီငါရှိစမ်းမယ်ရှိစမ်းမယ်။ဟိုရှိပါမီးပုံလေးမီးပုံလေးနားမှာလူထိုင်နေဟာရုပ်ထုကြီးကမမထားတာလည်းမသိကွာ။အရုပ်ထုကငါအရင်ရှားမယ်။ဟဲ့နေနေဒီမှာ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 တယောက်ဒီမှာတယောက်။ရှော့ရှော့။ဟာတော်ဒီရဘငါ့ကိုတသက်နဲ့ပြန်ပြစ်လို့ချိန်နေရ။သူ့တသက်နဲ့ထွက်သွားရင်တော့အားလုံးငါစီကိုပြေးလာကြလိမ့်မယ်။ဟာဟိုရှိမှလည်းအဆောက်နေပါလား။ဒါရှင်ကုန်သမားကြီးဟာ။အော်ငါတိပြီ။ရုပ်ကြီးကဒီတင်မောပေါ်မှာရှိနေမယ်ကွာတင်မောပေါ်ရုပ်ကြီးတင်ပြီးတော့သူနိုင်ငံเจ้าကိုပို့ဖို့လုပ်နေကြဟုတ်ပြီဟုတ်ပြီညအပေါ်မှာလည်းနောက်တစ်ဖွဲ့ရှိရဲ့အဲ့ဖွဲ့ကငါရှင်းသွားရှင်းလိုက်မယ်ငါဈေးချင်ကနေလုပ်နေကြပါလားသူကလည်းရမ်းများရဲ့ကွာငါရှင်းမချနိုင်တော့ဘူးဒီလူတွေကလုံးဝစီးဆိတ်ရမှာတေချာဖိနှိုင်းထားတဲ့သူတွေဆိုငါဘာမှဒီကိစ္စကိုတက်တာမဟုတ်တက်တော့မှတေချာဖြစ်တတ်တာမဟုတ်ဘူးတိုးခေါင်းဆောင်ရှာရမယ်ဟုတ်တယ်တိုးခေါင်းဆောင်ကပြီးသွားလို့ရှင်းသူအားလုံးကအနိုင်ရပြီးသားဖြစ်သွားလိမ့်မယ်ကွာအောက်မှာလည်းဘာရင်လုပ်နေကြရလဲမသိတန်းတချင်လေးလုံနေရပဲမကောင်းမှုမှန်တယ်များဆိုရင်အကုန်လုံနေရအဖွဲပဲဖြစ်မယ်ကွာဒီမှာလဲစမ်းသက်ခံဝင်နေဝတ်စုံနေနေမာတင်တော့ဘိန်းနေပါရဲ့ရောင်းဝယ်လုံနေရဖြစ်မယ်ကွာညို့ညို့ကောင်တွေလဲခဏကြော်ခဲ့လိုက်မယ်ကွာ
都是要用阿些虾嘛，那虾几张哇，虾几张，虾几张。不过还得搞不到那么多，上都要死的哇，好比，大家都想个，可能阿弟用个我面来的哇，太有本事，把我个虾米也有变的呀。哦，提防提防，阿对比，提图片没哇，他都是要一片没。后边，啊，哎，兄弟，你有啥问题没？都是要用啊，但那钱难比做完了，都阿龙啊，那亚米达片多比过，你用过？不是嘛，少尿血，哎，少尿啊，先来了嘛，弟兄弟，你有问题呀嘛？那天晚上在那几年哦，那你有按你的名来哈？你用过？啊，免疫泵八呗，免疫泵接来嘛，好的。啊，小，哎，对，小，小，小，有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 ，后边，外面，啊，别搞那些的，别搞那些，阿龙那边，天晚上如果先来哈。后边啊，熊哥，你收稳了没？哈哈哈哈哈哈！地铺上有山有水哟，俺人家家地铺来没收稳，啊，比你俺那一片比过，哈哈哈哈哈哈！你妈黑路，怎么样？哎，没你收山慢慢的呢？你把我来来几了？啊？你啥毛？没有不听我话，把黑啥嘞？把黑啥嘞？把人弄没呢？地方出了真的，地方出了真的。啊，叫外挂，叫外挂，我听不到外挂，没把路叫来挂，比他妈不散步，不散步你还奇怪挂？没把上你摘到树上挂挂，哎，把上你阿龙树上的生不出挂，把我们打败的挂。今朝看伢子打破了，没好不？把上你罗金龙来看伢子咬了，没不？今朝我李三伟耽误他呀，今朝我也留了一怕人，跑叫奥三爷救出，看伢哭了也没啦。哎，救出，今朝最变皮吧？他说看伢子今朝强大一点。别救出的，俺没表面，哪么的挂？哪么的有可啦？哪来比啦？哪来比啦？啊？哪来比啦？啊？没你的啦。没你的辣椒，没毛瓜，没毛椒味，椒味，俺们那边标瓜没，俺们那边标瓜没瓜。哎，浦江山就注意啊，阿婆阿爹用快递搞不到嘛，得拿这个瓜。哦，那个家伙他还抓不住皮身他家，老子俺们那里还得搞不到偷到嘛。高米，看伢标啊，慢慢这边，没好闻哦，看伢阿大哥判你俩偷大味哦，他说叫侬还得搞不到是多了我们。你帮，看伢我叫侬去等他给留白片么来呀？没我，我爬到木路的瓜，爬到木路的。爬木路不好呀？看哪里叫侬屋里有风沙来没？哎，家人都会呢，谁的？可别我拉潘家里没边，咱们就能拖多一些嘛。可别拖皮毛，就能谁不没一边？哎喽，可别拖么皮呢？我喽，就能可别皮嘛。妈，你不把你捅哪里没？笑，笑，笑！哎，妈你呀，可别气得人受伤的，他抱怨，可别把皮没了，可别低眼哦。低外挂，低外挂，有家大家别多么不好挂，没漏眼毛挂，俺没漏眼毛。他说你皮哦，就能多阿皮。哈利哥不打皮亚索，我湖南慢慢路内追来的哈利哥不打皮没过。好比，提哈利哥不打万年没，提十干的股东嘛，哈利哥不打皮亚索，提的湖北西呀。他说明不叫人修图一样，第天嘛，十年太差皮亚不，马达开的 CV 毛多了有没？给，拉皮过，到底也不过，六六年那里嘛，提修图的还没变样来着。给，串没嘿，串没串没，啊，修图完了，那马达开太皮亚索，提哈利哥不打我，屋里都没有，现在干修的还毛多了没过。钱要密码吧，我家可能没收到没。多大突然你也没有打阿龙，就右手一边咯。阿龙谁比多家嘛吧？哦，好嘛，屋里都没有吧啦。好比，俺第二个先来呀没。阿没哩没哩，阿哩搞不得还带毛乌啊毛乌个，阿没哩不要加个乌没。底下钱没剩呀没，底下钱没剩呀没。哎，好比，别，阿没哩来得哈啊，都干呗，好秀阳光多着嘛，好秀阳光多着嘛个。好比，他妈剩呀没，他妈剩呀没，阿没哩。啊，给，屋里都没有诶，啊，这都上了呀，那边，就那拉尾，就那拉尾，我嘛就桌子看，就那文献来那边，刘桌子也有，就那买的盖不要的下盘根一边，都他妈要比嘛稀有没得呢？哦，嘿哟，没过，没碰到不要，还是搞点小娃来过，我谁不得要没有？啊，这楼外一边，就那二楼嘛，文嘛墙都新，苗大爷嘞，欧抓过嘛的，都在你那边的地球图一样，比嘛也难无边。哎呦，就那来学习的嘛，没需要别。哎，别把我们皮都剁了要不？这苦皮，俺们没皮的没搞啊，看下嘛我。当然你帮，不叫我算小偷也不骂你过。好，还得搞大嘛，办那边，都一天嘛太太都表哎。哎，高明，该交易，没有还得搞不到手表，没有两个毛多来过。我讲奥运的少一点，没弄两个德国的货币哦，和刘总在看我抓单过的啦，都是要要买的隔壁盘来说，都是要要明显抓盘来。他说：“你都特别嘞，那都相对多啊，别个。什么？
မင်းနဲ့ငါကတော့ဟယ်လီကော်ပတာနဲ့အတူလိုက်သွားကြမယ်ကွာ Later that night တော်တရပါဗျာဒီရုပ်ထုကြီးအချိန်မီပြန်ရလိုက်လို့ဗျာအခုဆိုရင်မြို့သားကြီးလည်းဒေါသကြီးပြေကုန်ရပြီဒါမဲ့ကျွန်တော်ဒီရုပ်ထုကိုတယ်လာရဲ့လမ်းမှာအနေပါထိခိုက်မှုတွေရှိပြီးတော့ရုပ်ထုကနည်းနည်းတော့ပြက်ရွံ့သွားတယ်ဗျာဒီရုပ်ထုကအဆောက်အအုံလည်းပြီးပတ်တာသေးပါဦးကွာပုံချမ်းမရှိရကွာငါတို့ဒီနေ့လွတ်တဲ့နေ့မှာစေးပါတွေတခြားတုတ်ပြီးတော့ချောကြိုက်မယ်တော့သားတာဟုတ်တယ်ဗျာတခြားစေးတွေပါတွေတုတ်ပြီးတော့တခြားချောကြိုက်လိုင်းတော်တော်မိုက်သွားပါနော်အေးပါကွာအေးပါဘာဖြစ်ပြီမင်းငါ့ကိုကျေးဇူးတင်ပါရဲ့ကွာမင်းကြောင့်သာဒီရုပ်ထုကြီးပြန်ရောက်လာတာကွာမဟုတ်တာဦးသေးသူမီးကကျွန်တော်ကနိုင်ငံသားကောင်းတယောက်ရဲ့တာဝန်လွတ်လပ်ရုံပါပဲငါ့ကိုဒီရုပ်ထုကြီးကိုဒီနေ့တော့အချောမတက်နိုင်တော့ဘူးကွာမနှက်ပြန်ကိုပဲရက်ရွှေ့လိုက်ရအောင်ပဲမြို့သားကြီးလည်းပြင်ပန်းနေကြပြီအိမ်ပြန်ချင်တော့ရောပေါ့မနှက်ပြန်ချောတက်ပြီလို့ရှိရင်တော့ဒီရုပ်ထုကြီးဖွင့်ပွဲမှာမင်းငါ့ကိုကွန်ပျူတာစုစိတ်ပါချိမြင့်ကျင်တယ်ကွာအာဒါဆိုရင်မိုက်တယ်ဦးသေးသူမီးကပျော်စရာကြီးဒီလိုဇန်နဝါရီလ4ရက်နေ့တွေ့တဲ့အိမ်နေမှာငါ့ကိုတိုင်းပြည်ကြီးကိုတွေ့တဲ့အိမ်ရောက်ဆွတ်ဆောင်ပေးခဲ့တဲ့ချိုးမပေးခဲ့ပုံကျောင်းအောင်ဆောင်ကွန်ပျူတာအပြင်အားလုံးအလေးပြုအလေးပြုကဲနောက်ဆုံးတစ်ချိန်အားလုံးအလေးပြုဒီဗီဒီယိုလေးကိုသဘောကျရင်တော့ like လေးနဲ့ပြီးခဲ့ကြပါအောင်ကျွန်တော် channel လေးကိုလည်း subscribe မလုပ်ရတဲ့ရင် subscribe လေးကိုကူညီပေးကြပါအောင်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ဒီထက်ပိုကောင်းတဲ့ video တွေမှာပြန်ဆုံတွေ့ကြပါမယ်ဗျအားလုံးပဲ see you